그, 저, 나, 강세 비나라가. 땅, 유무바. 수루라가, 저너루, 깨사이에 대쿠 피해라잉. 다이비 강성 피해라, 루리가. 땅, 유와라. 그래서 그봐 강성 디아오에 두 다운 유발의 수레 요소가리를 쿠고 저놈과 미아우 비제나 달리고 저놈 구진이 덴비아비마 맹라바 미리가 맹가마 비네리 아롱디 페드웨 어초이 피데드웨 아롱네 디바레 비네 어초이 이니네 저놈으로디 아롱가 오 엄청 내자라. 보호 소야가 별로 왜 오초 비네리마 비네 오초 이무리가 마말로 비어있는 비네 운지족들이가 엄청 내자라리. 그럼 비네 오초 이무리가 엄청 내야라 피대도에. 디 비네 오초 이무리가 송피처리 비네 마시대 예포리에 송피처리네 두 비네구 다야와 비어 페드레스네 부산에 엄청 내자라. 또 아메리카 땅바이마 멕시코 땅바이마 보다시 바리 네제보 그래서 이 네제마마 아시인 찬에 아나우찬마 두바우 아나우찬마 자로디 캘리포니아 비네네 네제디시데 애리조나 아이로 비차 비네네 네제디시데 디베마 자로 텍사스 비네네 네제보 아구디 헤이티 땅바이마 몽다이디 피에 헤이티 땅바이마 두카리 야오자레 루디가 멕시코 네제가니 드신 야올라비로 아메리카 땅바이 에디 보다 텍사스 비네 마시데 인터내셔널 브릿지 로 코도 다다 이 멕시코 백천 마 아묘 미야 다운에 지레 루리가 떼리 두비로 아메리카 땅바이 고 원야고 드 조사 니자라 디 드라리 조라네 호 백천 고 야오바비 에로 에마 노가데 리아 드루 디 아메리카 땅바이 고 원야고 라보 드 라야 어체 차보 투 땅바이 마 도카 야오 데 시예레 디 야두 두다네 데 아묘 묘 송드 드 와 아메리카 땅바이 마 드루 예 아메리카 드림 리 고 인사이 부드 야오 시니 자라 에로 저놈 아미에 뼈니 들로베 루다고 루다로 쌓산야마 피데 드웨 투고 니다이 꾀엔 삐다마 삐다데 루다로베 루비다사 쌓산야마니 에로 에마 미리 미창리 차니데 카자로 예자레 카자로 이 두카데리가 예레야니 버디 카라 부디몰레 둘라 시데 예리고 피아쿠비로 아메리칸 니 베첸고 구보 조사레 케마 에리 미간마리아니 아포마 헤이루 어탕고로 피비로 아포마 그나로가 이리 네자석 디 맥스 디 텍색 비네가 예리가 루규 예리가 동네 라이야이다로 똥차라로 디 깜바인 가로 마드로 조지리 삐삐로 뺨마우 톡라로 디 이오 피데 에시다니 피라레 뼈지나 가미로 가로네 가로네 미오 뺨차네 미 창네오 뺨 똥차레 창네오 뺨 도아메시고 뺨 가로네 가 말라네 봉산에 유쿠이리 초파우스와네 피니다 홀리드 조베 엘로 사산에 애트웨 헤디 나이가 아메리카 나이가 헤디 담바가 두 아메리카 나이가 마마니로 아메리카 나이가 루디가 루무산소와 사산 말에 바냐 색벽 바래 소 그러다가 헤디 우 뺨 와래 그러 게예약 캐무디 아찌제 펴다 그러 고 나이가 또 때대 고 나이가 까운 데 가자로 고 나이가 뭐 루디 라지나 바마 못 우자 물리 에리 체이마 고 나이가 마시대 우비리 다리네 렉카나 멜렉카나가 대간나 러러세 역시 라데 루디고 루다산사 사산 아마가 대간나리 이디데마마 클링에 냐소인 쿠인 야레드 드로 클링에 냐고 시단 데미로 로베데 밍리디 시단 다디레 다 루쿠이 야다 클링에 냐고 사쇼아 마 피데 드웨 부두와 베 벨루 아초 아제수 네베 클리디 고 아시우 베 도메 도모 디 클링에 디고 클레 보잔 네베 쌋산 야마 루다 산산 쌋산 마가 다 저너루 디 저너루 나이간 디마다 루다 디예쳔보 베리 다메 아메리칸 소야가 에루 쌋산 레데 카 저러 ပြော စရာ ဆို စရာ ဖြစ် လာ တဲ့ ခါ မှာ အမေရိကန် သမ္မတ ကို
သမရာဂျိုးဘိုက်တန်ကိုတရင်တော့ဒီရမီးအဲ့ဒါလေးကိုကျွန်တော်မျှဝေပေးချင်တာပါအဲ့ဒါကိုလည်းကျွန်တော် Facebook မှာလည်းကျွန်တော်ဆော့ဆော့ပဲ share ပြီးတင်ပေးထားပါတယ်အဲ့လိုမက္ကဆီကိုနေဆက်မှာနေဒီ Texas ပြည်နယ်ရဲ့နေဆက်မှာဖြစ်နေတဲ့ Haiti ပြည်ပခအဒီဒုက္ခသည်များအရေးနဲ့ပတ်သက်ပြီးရုပ်စုကျူးကံဖြစ်နေတဲ့ကိစ္စကိုမေတ္တာဝင်ယူမလားတဲ့သူဘာပြန်ခင်မယ်လို့ထင်ပါတယ်တမရဒေါ်နန်ထွက်လက်ထက်တုန်းကတော့အဲ့ဒီမျိုးကိစ္စတွေဖြစ်လာရင်ကလေးတွေကိုအတင်းကျပ်ပြန်ပို့တာကလေးတွေကိုမိဘနဲ့ခွဲတာတွေအများကြီးအငင်းပွားမှုတွေဖြစ်ပြီးတော့တမရဒေါ်နန်ထွက်ကတော့အဲ့ဒီချိန်ကပြက်ပြက်သားသားပြောထားတယ်ဘော်ဒါတတိုင်းကြီးကပြီးတော့ဒီတရုတ်ပြည်မှာလို့ဒီ Great Wall လို့နေရန်ကြီးကာပြီးတော့ဒီလူတွေမလာအောင်ဒီလူတွေငါတို့နိုင်ငံမှာလောက်လောက်ခပေးနေဆိုတော့အကြီးကျယ်ဒီနေရန်ကြီးကာမယ်လုခဲ့တယ်လို့တကဘာလုံးကကန့်ကွက်ခဲ့ပြီးသားကျွန်တော်တို့ UK နိုင်ငံကဆိုရင်သမ္မတဒေါ်နယ်ထရန့်အဲ့လိုပြောလို့ဆိုပြီးသမ္မတဒေါ်နယ်ထရန့် UK နိုင်ငံကိုတရားဝင်ဒီအလဲအပတ်လာတဲ့အချိန်မှာလန်ဒန်မြို့လယ်မှာအမြောက်အများလူတွေတန်းနေကြည့်ပြီးဆန္ဒပြကြတယ်လန်ဒန်မြို့တော်ဝန်နဲ့ဆိုရင်ဒီကိစ္စကိုကန့်ကွက်တဲ့အတွက် UK အဲ့ဒီအချိန်က UK ရဲ့လန်ဒန်မြို့တော်ဝန်မစ္စတာစတစ်ခန်းနဲ့သမရဒေါ်နယ်ထွန်းနဲ့ crash ဖြစ်ကြတယ်။တယောက်တယောက်အပြန်လဲပြောဆိုကြတယ်။တကဘာလုံးကလည်းဒီအေကက်ဆယ်ကိုကန့်ကွက်ခဲ့ကြတယ်။ယနေ့ဒုတိယကဘာစစ်ကြီးရဲ့အဖြစ်အေကာလမှာဘာလင်တိုင်းကြီးပြိုကျသွားပြီ။တိုင်းတွေကလူတွေရဲ့လူမျိုးတစ်မျိုးတည်းကိုနှစ်မျိုးပြောင်းခွဲခြားလာတာစနစ်တစ်ခုကခွဲခြားတာလူတွေအတွေးအကြုံတွေကိုလွတ်လပ်မှုချွဲတော့ဒီအကာရင်အတားစီးတွေကိုကဘာကြီးကဖြိုချပြီး၂၁ရာစုကိုချီတက်တဲ့အချိန်မှာဒီပြဿနာကိုတခြားနည်းလမ်းမဖြစ်ရှင်းမဲ့တဲ့ကိုယ့်နိုင်ငံကိုဒုက္ခတွေလာတယ်ဆိုတော့ကိုယ့်နိုင်ငံကောင်းလို့လာတာလေကိုယ့်နိုင်ငံစိတ်ရင်းနေဘယ်သူကလာမှာလဲပြောချင်တာကဟီတီနိုင်ငံကိုဘယ်သူမှမသွားဘူးအီသိုးပီးယားနိုင်ငံကိုဘယ်သူမှတော့ခိုးဝင်မကြိုးစားဘူးဘယ်သူမှလည်းအဲ့နိုင်ငံကိုယ့်နိုင်ငံကောင်းနေတယ်တော့ကိုယ့်နိုင်ငံစနစ်ကိုအားကိုးလို့လူသားဖြစ်တဲ့အတွက်လူသားတွေနဲ့နားလည်ခါမှာကိုယ့်နိုင်ငံမှာရှိတဲ့ဥပဒေသားများနဲ့အညီမျက်မျှတတဆက်ဆံပေးရမှာဒါလူရဲ့ကျင့်ဝတ်ပဲအဲ့တော့အဲ့ဒီမေကွန်ဒီသမရဂျိုးဘိုက်တန်ကိုမေးလိုက်တဲ့အချိန်မှာသမရဂျိုးဘိုက်တန်ဘယ်လိုပြန်ဖြေမလဲလို့ထင်လဲအနော်မလားစိတ်ဝင်စားဖို့ကောင်းပါလေခေါင်းဆောင်ဆိုတာဘယ်လိုအကြောင်းအရာပဲဖြစ်ဖြစ်သမရဟာဆိုတာအဲ့လိုဖက်ဒရယ်ကိုကျွန်တော်တို့သွားမှာဖြစ်တဲ့အတွက်ဖက်ဒရယ်ရဲ့သမရဆိုတာဟိုပြည်နယ်ကဟိုလူမျိုးကလုပ်တယ်ဆိုပြီးပုံချလို့ဘယ်ရမလဲသူတနိုင်ငံလုံးရဲ့သမရလीတောင်းယူရမှာကျွန်တော်တို့သွားနေတဲ့စနစ်တစ်ခုဒီတာဝန်ယူမှုတာဝန်သိတတ်မှုနဲ့သွားနေတာမိမိနိုင်ငံမှာဘယ်သူပဲဖြစ်ဖြစ်ငါနဲ့မဆိုင်ဘူးပြောလို့ပဲဒါကြောင့်ကျွန်တော်ပြောတာမြန်မာနိုင်ငံမှာဖြစ်နေကိစ္စဒီမြန်မာနိုင်ငံသားတွေအားလုံးနဲ့ဆိုင်တဲ့အတွက်တမိုင်းမှာကျွန်တော်တို့ဒီမြန်မာနိုင်ငံဒီပြစ်ဆက်ရမှာဒါမနဲ့ကကျွန်တော်ဒါကိုချပြသွားတာဒါကြောင့်ဂျာမန်လူမျိုးတွေကယနေ့ကမ္ဘာပေါ်မှာပြစ်ဆက်နေရတာကမ္ဘာတွေကမ္ဘာပေါ်မှာရှင်ပြီးပြောလာတဲ့ခါကျရင်သူတို့နိုင်ငံမှာဖြစ်ခဲ့တဲ့အဖြစ်ပြက်အဲ့ဒီအဖြစ်အပျက်ကိုလည်းအဲ့နိုင်ငံမှာရှိတဲ့နိုင်ငံသူနိုင်ငံသားများကမတားဆီးနိုင်ခဲ့ဘူးတချို့ဆိုရင်အဲ့နိုင်ငံသူနိုင်ငံသားများကအဲ့ဒီကျူးလွန်တဲ့လူတွေနဲ့ပူးပေါင်းဆောင်ရွက်ခဲ့တဲ့အထွေအဲ့ဒီတမိုင်းကြီးကတကယ်ဖြစ်လာအဲ့ဒီတမိုင်းကလည်းဘယ်လိုမှခွင့်လွှတ်လို့မရတော့တမိုင်းဂျာမန်နိုင်ငံတမိုင်းမှာဒုတိယကမ္ဘာစစ်မှာဘယ်လိုမှမေ့ဖြောက်လို့မရတော့တမိုင်းကမ္ဘာနိုင်ငံအသီးသီးမှာရှိတဲ့တမိုင်းပညာကိုသင်ကြတော့ကျောင်းသုံးဆောင်အုပ်တွေမှာနိုင်ငံတိုင်းမှာရှိတဲ့မူလတန်းကြောင့်အလဲတန်းကြောင့်အထက်တန်းကြောင့်ပညာတွေမှာသင်ယူရတဲ့တမိုင်းဖြစ်သွားတာအဲ့တော့တကဘာလုံးမှာရှိတဲ့လူတွေရဲ့ဒီမတရားလုပ်မှုပေါ့အဲ့ဒီချိန်မှာဂျာမန်မှာကျူးလွန်သွားတဲ့လူကမှန်တယ်အကျူးလွန်ခံရတဲ့ပါတာဆိုတာထက်လူသားမျိုးနွယ်ပေါ်ဒီအပေါ်မှာလူသားတွေရဲ့အခြေခံလူအခွင့်အရေးဖြစ်တဲ့ရှင်သန်ကွင်းကိုကန့်သတ်လိုက်တာအဲ့ဒီရှင်သန်ကွင်းကိုကန့်သတ်မှုကလည်းလူမဆန်စွာနဲ့ပြလို့ကြတာဒီတမိုင်းကိုဖြစ်တဲ့အတွက်ကိုယ့်နိုင်ငံမှာဖြစ်ထားတဲ့အတွက်နောက်ဆုံးဘလုံးနီးနဲ့မှဖြည့်ရှင်းလို့မရပဲအဲ့ဒီတမိုင်းရဲ့အမဲဆက်တွေကိုအဲ့နိုင်ငံမှာရှိတဲ့နောက်မျိုးဆက်တွေကအချက်တကွဲအကျူးနေတဲ့ယင်းနေ့တည်ရင်ဆိုင်နေရတာပြောချင်တာကအဲ့ဒီချိန်မှာရှိတဲ့ခေါင်းဆောင်များအဲ့ဒီချိန်မှာကျူးလွန်ခဲ့တဲ့သူများကိုမတားဆီးနိုင်ခဲ့ဘူးသူအင်အားကြီးထွားလာတယ်တချို့ဒီပူပေါင်းဆောင်ရွက်တဲ့တချို့ကတို့တွေကတော့သူတို့ကိုယ်တိုင် meeting တွေဖြစ်ခဲ့ပြီးမဲ့လေနိုင်ငံအနေနဲ့ကျူးလွန်တာကျူးလွန်တာပဲလေဒါဆိုရင်ကျွန်တော်တို့သွားကျင်တဲ့စနစ်မှာမှန်ရင်မှန်တယ်မှားရင်မှားတယ်လွတ်လပ်စွာပွင့်လင်းစွာသတင်းထုတ်သတင်းပေးပို့ခွင့်ပြုတယ်ဆိုတာ
အကျိုးသူလူတန်းစားမသိတာကိုလည်းမီဒီယာတွေကတင်ပြရင်သူတို့ပြုပြင်လို့ရတာသူတို့ပြုပြင်ခြင်းတဲ့အတွက်ပြုလင်ပြည့်လွယ်ဖြစ်တဲ့အတွက်သူတို့ဒီအမြဲတမ်းပြည်သူတွေကောင်းအောင်ပဲလုပ်ပေးမှာဖြစ်တဲ့အတွက်ရည်ရွယ်ချက်ကပြည်သူတွေကောင်းကျိုးအတွက်ပြည်သူတွေအကျိုးအတွက်ပဲလုပ်ပေးမှာဖြစ်တဲ့အတွက်ကြိုက်တဲ့လူတရင်းပေါ့အမှန်တိုင်းဖြစ်ရင်တော့သူတို့အေးအေးယူပေးမှာပဲဒါပေမဲ့ပြည်သူတွေအကျိုးကိုပြည့်ရပြည့်စည်လုပ်မဲ့လူတွေကတော့အဲ့တော့ဘယ်သူပဲပြောပြောအမှန်တိုင်းပြောတာကိုလက်မခံနိုင်ဘူးအင်တာနက်တွေကသတင်းထုတ်ပြန်နေတာကိုလက်မခံနိုင်ဘူး Facebook တွေကလွတ်လပ်စွာပြောနေတာကိုလက်မခံနိုင်တဲ့အခါမှာသူတို့တားကြည့်တယ်တားလို့မရတဲ့အခါမှာဖရုတာဝစကားများနေဝေရောက်ဆဲဆိုလုံနေကြတဲ့သဘောပဲကျောင်းကျန်ကသူတို့ဒီအမှန်တရားကိုဖြည့်ရှင်းပေးခြင်းနဲ့စိတ်မရှိပဲငကိုတဲကပြည်သူပြည်သားများကိုပြိနေခြင်းနဲ့အုပ်ချုပ်ခြင်းနဲ့အမှန်တရားကိုဖုံးကွယ်ထားပြီးသူတို့ကျူးလွန်တဲ့ရာဇဝတ်မှုများကိုသူတို့ကိုယ်တိုင်ကျူးလွန်နေတာဖြစ်တဲ့အတွက်သူတို့ဒီအဲ့ဒီကျူးလွန်နေတာကိုလည်းသူတို့ကိုယ်တိုင်လည်းအဲ့ဒါမတရားမှုကြီးရာဇဝတ်မှုဆိုတာသိတဲ့အတွက်သက်တည်အထောက်အထားတွေဖျောက်ဖျက်ဖို့အတွက်သူတို့လုပ်နေတာဖြစ်တဲ့အတွက်သူတို့ဒီမီဒီယာကိုအရေးဆုံးပိတ်ဆို့တာလူတွေရဲ့ပြောနိုင်ဆိုနိုင်ခွင့်တွေအခုပိတ်ဆို့တာတောင်းဝန်မခံခြင်းဘူးခံစရာလည်းမရှိဘူးသူတို့ကိုသူတို့ရာဇဝတ်သားဆိုတာကိုလက်ခံတာပြည်သားကိုဒါကြောင့်အခုကမ္ဘာဂျိုးဘိုင်ဒန်ရဲ့ကိစ္စမှာဟာတက်ဆက်ပြည်နယ်ကလောက်တာပဲတက်ဆက်ပြည်နယ်ဟာဒီမိုကရက်တစ်ပြည်နယ်မဟုတ်ဘူးတက်ဆက်ပြည်နယ်ဒီရီပါဘလီကန်ပြည်နယ်ဖြစ်တယ်တက်ဆက်ပြည်နယ်အုပ်ချုပ်ရေးမှူးကသူတာဝန်ယူရမှာပဲသူနဲ့ငါနဲ့လည်းအမြဲတမ်းကလန့်ကလန့်ဖြစ်နေတာပဲဘာလို့ငါ့ကိုဗက်ဆင်းကာကွယ်ဆေးနဲ့ပတ်သက်ပြီးဟလာဒီအစိုးရဝန်ထမ်းတွေကာကွယ်ဆေးထိုးရမှာကိုတက်ဆက်ပြည်နယ်အုပ်ချုပ်မှုကလက်မခံဘူးတက်ဆက်ပြည်နယ်မှာကာကွယ်ဆေးထိုးမယ့်ကိစ္စမတ်စတာမယ့်ကိစ္စတွေအားလုံးကိုလက်မခံဘူးဖြစ်တဲ့အတွက်ငါနဲ့မဆိုင်ဘူးဒါပြည်နယ်အုပ်ချုပ်ရေးမှူးကလုပ်တာရခိုင်ကရင်လူမျိုးကလုပ်တာရခိုင်လူမျိုးကလုပ်တယ်ဆိုပြီးချအကြောင်းပြလို့ပဲရမလဲသူဒီသမလားတနိုင်ငံလုံးမှာအုပ်ချုပ်ထားတဲ့သမလားတယောက်နေကောင်းပါလေမပါပါဘူးနေကောင်းပါလေကျွန်တော်ဘာမှမဖြစ်ပါဘူးအဓိကဖြစ်နေတာအဲ့ကင်မရာကဖြစ်နေတာကျွန်တော်ကင်မရာကိုမြင်လို့ဒါကင်မရာအတစ်ကြီးကျွန်တော်ထင်းနေစကားပြောတဲ့ခါမှာရင်ငွေ့တွေကင်မရာမျက်နှာပြင်ကိုရိုက်လို့ဝါတာတွေဖြစ်တာပါနောက်အသံပြီးတော့ကျွန်တော်ကဒါဒီကင်မရာနဲ့တေချာချိန်ပြီးပြောနေတယ်ကားထဲမှာပြောတဲ့ခါကျတော့ကားထဲမှာကအသံလုံးနေနောက်ကားထဲမှာလည်းကင်မရာကိုကျွန်တော်တို့ဒေါင်းလိုက်ချိန်ထားတဲ့ခါကျတော့ face to face ဖြစ်တဲ့ခါကျတော့ပို့ပြီးတော့ recording လုပ်ရတာကောင်းတယ်လေဒါကွာ open space ကြီးမှာထိုင်ပြောနေတာဆိုတော့အဲ့ဒီကြောင် quality ဒီကွာလာနောက်တစ်ခုကလည်းကျွန်တော်လည်း professional မဟုတ်ဘူးလေ professional မဟုတ်ဘူးဆိုတော့အဓိကက quality ဒီတော့ပဲကောင်းမလဲအဲ့တော့စောစောကတည်းကပြောသလိုပဲသမရကတာဝန်ယူရမယ်အဲ့တော့သမရဂျိုးဘိုင်ဒန်ကမပြောလိုက်တယ်ထင်တယ်မီးတဲ့လူကမီးတယ်ဒီလိုအယုတ်ဆိုးအကြီးတန်းတဲ့ဖြစ်ရကိုမီဒီယာတွေကလည်းပြနေ CNN မှာလည်းပြတယ်အကုန်လုံးပြနေတာဒီငင်းတဲ့လူတွေကိုပြတွန်းချတယ်တော့သူတို့ကြိုးတွေလွှဲလွှဲပြီးတော့လူတွေကိုခြောက်ပြီးတော့ပြန်မောင်းထုတ်တယ်တွန်းချင်တာမောင်းထုတ်တာလည်းမြေပြင်မှာမဟုတ်အဲ့ဒီကရတော့ခြောက်တဲ့ကိုပြန်မောင်းထုတ်တာသမရဂျိုးဘိုင်ဒန်ကပြောတယ်ငါတောင်းယူတာပေါ့လေငါသမရပဲဒီနေငယ်မှာဖြစ်သမျှအားလုံးကတောင်းယူရမှာငါတောင်းယူရတယ်အခုဖြစ်တဲ့ကိစ္စကိုအားလုံးတွေ့တဲ့အတိုင်းငါလည်းမီဒီယာမှာတွေ့နေတာပဲဒါကလုံးဝလက်မခံနိုင်သောကိစ္စရဲ့ဒီလိုဆက်ဆံလို့မရဘူးဒါကြောင့်အဲ့ဒီကျူးလွန်တဲ့လူတွေအားလုံးနောက်ဆက်တွဲအကျိုးစီးစွာခံစားမယ်ငါတို့စုံစမ်းစစ်ဆေးမှုလုပ်နေပြီတကယ်ကျူးလွန်တဲ့လူတွေကိုအရေးကိုယူမှာဒီပြဿနာကိုဒီလိုဖြေရှင်းလို့မရဘူးပဲလူသားမဆန်စွာနဲ့ကိုက်တွယ်လို့မရဘူးပဲမှန်နေငါသမရဖြစ်တဲ့တော့ငါတာဝန်ယူတယ်ဒီကိစ္စကိုငါစုံစမ်းစစ်ဆေးမယ်ငါကိုယ်တိုင်မျိုးတို့တွေ့တယ်လို့ပဲမီဒီယာမှာတွေ့တဲ့အခါမှာငါကိုယ်တိုင်ကထိတ်လန့်တော်လို့မိသွားတယ်ပြောချင်တာအံ့ဩသွားတယ်ဒါမျိုးလုပ်လို့မရဘူးကျွန်တော်တို့ကအဲ့ဒါမျိုးတာဝန်ယူမှုရှိသောစနစ်နဲ့အဲ့ဒီတာဝန်မှုရှိသောခေါင်းဆောင်များနဲ့အတူနိုင်ငံကိုချစ်တဲ့ချင်းနဲ့ပြည်သူအုပ်ချုပ်ရေးစနစ်ကိုသွားကျင်တာကြောက်ကျင်တာကအရှိတရားတစ်ခုကဖြစ်နေတာကို तू ဘယ်လိုမှအကြောင်းမျိုးမျိုးပြောက်ပြီးရှောင်ပယ်လို့မရဘူးဖြစ်ပြီးပြီဆိုရင်ကိုမလုပ်ရင်လေကိုနိုင်ငံမှာဖြစ်တဲ့အတွက်ကိုတိုင်ကျူးလွန်တာမဟုတ်ဘူးဆိုရင်လေကိုနိုင်ငံမှာကိုတာဝန်ယူရတဲ့သမ္မတတယောက်အနေနဲ့တာဝန်ကိုယူရမှာအဲ့ဒီအချိန်မှာအဲ့ဒီအမှန်တရားကို
လောက်တဲ့လူတွေအားလုံးကိုလက်မခံဘူးဆိုတာပြောရမှာအဲ့ဒီထက်မှာကျူးလွန်တဲ့လူတွေများကိုအရေးယူဖို့အတွက်ပြောဆိုရမှာဒါမှကျူးလွန်တဲ့လူတွေကဆက်လက်ပြီးမကျူးလွန်အောင်နောက်နေ့များမှာကျူးလွန်တဲ့လူကဆက်မကျူးလွန်ရတော့ဘူးလေအဲ့ဒါမျိုးစနစ်ကိုကျွန်တော်တို့ကသွားဖို့လိုအပ်တာအဲ့ဒါမျိုးစနစ်ကိုကျွန်တော်တို့ကတောင်းဆိုနေတာဒီနေ့ကျူးလွန်နေတဲ့လူများ မြန်မာနိုင်ငံမှာကျူးလွန်နေခဲ့ကျူးလွန်ခဲ့သောသူများကျူးလွန်စေများကျူးလွန်နေတဲ့သူများကိုပထမဆုံးအချက်တည်းသူတို့ကျူးလွန်နေကြောင်းသူတို့ဒီရာဇဝတ်မှုကျူးလွန်နေကြောင်းသူတို့ဒီရာဇဝတ်သားများဖြစ်ကြောင်းကိုတော့လူတိုင်းလူတိုင်းပြောဆိုဖို့လိုပါတယ်ဘယ်လိုအကြောင်းအရာနဲ့မှာ အပေးနေတာအတူတူကပူပေါင်းကြံစီနေတာဆိုတာကိုသတိချက်ဖို့လိုအပ်တယ်ပြောချင်တာကဒါကိုကျွန်တော်တို့ကရှင်းရှင်းလင်းလင်းကဘာကိုချပြနိုင်နေနိုင်ငံသူနိုင်ငံသားများကိုချပြနိုင်နေလူအပေါင်းအချင်းအတိုင်းဝိုင်းကိုချပြနိုင်နေအာဆီယံနိုင်ငံကိုချပြနိုင်နေတရုတ်နိုင်ငံကိုချပြနိုင်နေအဲ့ဒါချပြတဲ့နေရာမှာလဲတက်ငင်းလို့မရတော့အမှန်တကယ်အတုရောက်မဟုတ်ဘူးနော်အမှန်တကယ်ဖြစ်တဲ့ သက်သေအထောက်ထားများကိုခိုင်ခိုင်လုံလုံပြသနိုင်ရင်ဘယ်လိုလူမျိုးကကျူးလွန်တဲ့လူများဘက်ကပါရဲမှာလဲအဲ့ဒါကျွန်တော်တို့သွားမယ်ဆော့ပါပါပဲကျွန်တော်ပြောနေတဲ့ဆော့ပါပါဆိုတာဒါကိုပြောချင်တာကျူးလွန်တဲ့လူကကျူးလွန်ခံရတဲ့သူတွေကဘာလို့ကျူးလွန်တဲ့လူတွေကကျူးလွန်မြန်ကျူးလွန်နေတာဖြစ်တဲ့အတွက် ကျူးလွန်ခံရတဲ့ဗစ်တင်းဆိုတာအမြင်ရှိနေမှာပဲအဲ့လိုဗစ်တင်းနေရှိနေတဲ့နေရာမှာကျွန်တော်တို့ဒီသက်သေအထောက်အထားနဲ့ခိုင်ခိုင်မာမာထိထိမိမိရှိပြီးဆိုရင်အဲ့ဒီရှိတဲ့အတိုင်းသူကျူးလွန်မှုကိုနိုင်ငံသူနိုင်ငံသားများကိုချပြနိုင်တယ်သူတို့ဘက်ကပူပေါင်းပါဝင်နေတဲ့လူများကိုချပြနိုင်တယ်ရုပ်စွာအဆုံးအဲ့ဒီဗိုလ်ချုပ်ကြီးများရဲ့သားသမီးများကိုပါချပြနိုင်တယ် တို့ဒီသိချင်ပါပြီမလားသူတို့ရဲ့ဇနီးများများကိုပါချပြနိုင်တယ်သူတို့ရောက်ကြားများသည်ဒီရာစုများကိုကျူးလွန်နေပါပြီရာစုသားများဖြစ်နေပြီဆိုတာကိုတသက်အထောက်ထားများနဲ့ချပြနိုင်တယ်ထိုနည်း၎င်းပဲတရုတ်နိုင်ငံကိုချပြနိုင်တယ်ထိုနည်း၎င်းပဲအာဆီယံခေါင်းဆောင်များနဲ့အာဆီယံပြည်သူများကိုချပြနိုင်တယ်ပြဿနာကအာဆီယံနိုင်ငံတွေမှာလဲမီဒီယာလွတ်လပ်ခွင့်မရှိတဲ့အတွက်ပြည်သူအားလုံးဒီတော့အမှန်တရားသိဖို့ဆိုတာချပ
ောက်များကိုတရားဝင်အစည်းအဝေးတွေမှာကုလသမဂ္ဂအစည်းအဝေးတွေမှာအခုလိုလူခွင့်ရင်းကြီးနိုင်ငံတွေမှာပြည်ပြသားသားအထောက်အထားများနဲ့ချပြနိုင်နေကမ္ဘာခေါင်းဆောင်များမြန်မာနိုင်ငံကိုကူညီဖို့တောက်တွန်းနေကြသောတချို့နိုင်ငံများမြန်မာနိုင်ငံကိုကူညီဖို့မဝင့်မဝင့်မဝင့်မရေဖြစ်နေကြတဲ့ဈာနေခြင်းနဲ့တချို့နိုင်ငံကြီးများကိုလည်းကျွန်တော်တို့ကချပြနိုင်နေမြန်မာနိုင်ငံကိုကူညီမဲ့တကယ်ခေါင်းဆောင်များကိုလည်းအချက်လက်နဲ့ထောက်ပြနိုင်တယ်ဆိုရင်တော့ကျွန်တော်တို့အတွေ့ရလာမဲ့အရာများအားလုံးဒီကောင်းကျိုးကြီးပဲဖြစ်မှာဆိုးကျိုးတစ်ခုမှမပြတ်နိုင်ဘူးဘာဖြစ်လို့လဲကမ္ဘာပေါ်မှာအမှန်တရားကိုလက်ခံတဲ့လူတရားဥပဒေကိုလက်ခံတဲ့လူလူတိုင်းလူတိုင်းဒီသူတို့ကိုယ်တိုင်လူသားဖြစ်နေတဲ့တို့သူတို့ကိုယ်ကိုလာပြီးမတရားလုပ်တာသူတို့ကိုမတရားထုတာမတရားထိုးတာမတရားနှိပ်စက်တာကိုသူတို့ကိုယ်တိုင်မခံကျင်တဲ့အတွက်သူတို့ကိုယ်တိုင်လည်းလူသားဖြစ်နေတယ်သူတို့ကိုယ်တိုင်လည်းလူတိုင်းလူတိုင်းဒီအသက်ရှင်ကျင်တယ်လူတိုင်းလူတိုင်းဒီကျန်းမာကျင်တယ်လူတိုင်းလူတိုင်းဒီလည်းမျှတတဲ့လုံခြုံမှုကိုလိုချင်တဲ့အခါမှာသူတို့ကိုယ်တိုင်ကလူသားဖြစ်နေတဲ့အတွက်စက်ရုံမဟုတ်ဘူးရိုဘော့တင်မဟုတ်ဘူးကျွန်တော်တို့စက်ရုံဆိုတာကကျွန်တော်တို့ကဆော့ဝဲဆွဲထားတဲ့ဆော့ဝဲပေါ့နော်ကျွန်တော်တို့ကဒီ software ဆွဲပြီးတော့ကျွန်တော်တို့ကိုယ်တိုင်ကပြောခိုင်းတဲ့အတိုင်းပြောတယ်လုပ်ခိုင်းတဲ့အတိုင်းပဲလုပ်တယ်သူဒီ programming အရာပဲသူ့ကို program သွင်းထားတယ်သူ့ကိုခိုင်းတဲ့အတိုင်းပဲသူလုပ်တာအဲ့ဒီညမှာသူဒီခန်းစားချက်မပါဘူးကျွန်တော်တို့လိုညောင်းတာတွေညာတာတွေပြင်းတာတွေရိတာတွေမောတာတွေပန်းတာတွေမပါဘူး तू ကလှုပ်ဆိုလှုပ်နေမှာပဲတရားကိုရိုက်ဆိုရိုက်နေမှာပဲတစ်စက္ကန့်ကို10ချက်ရိုက်တစ်စက္ကန့်ပြည့်တယ် तू က10ချက်ရိုက်နေမှာပဲ तू စက္ကန့်လုံးကိုမပိတ်မချင်း तू ဒီရတပ်ပံဖွင့်လိုက်ရတပ်ပံရိုက်နေမှာသူမှစဉ်းစားချက်မပါဘူးလူသားတွေဆိုတာကခံစားချက်ရှိတယ်အဲ့ဒီခံစားချက်ရှိတဲ့လူသားတွေက
ตัวโกไดแลขันษาเจ็บเนี่ยหลุดาผิดเตะด้วยตูตูเมสเสจมาเจอรู้บ่เตียหมู่ดิเจอรู้อ่ะเมียวาติติตะเตอถอกตาวิดีโอเนี่ยวิดีโอไฟล์เนี่ยโตดิหมดฎับบุญเนี่ยเนี่ยปะไหนมีส่วนเบลอหลุดาก็ขันไหนมาเลยอารมณ์เปลี่ยวซินตัวมาไอ้ขันษาหมู่อ่ะนี่นอกซုံးตวยวินเนี่ยหลุดิดิปิหมู่จุลุเนี่ยหลุดเนี่ยผู้บ้องสอบเยอะจินเนี่ยหลุดิปิหมู่จุลุตัวเนี่ยกูอาเป้จินเนี่ยหลุดิดาวย่อเนทัวไปส่วนเนาะ ကျွန်တော်တို့ရဲ့အနိုင်အမှန်တရားဘက်တော်သားနဲ့အမှန်တရားအောင်ပွဲတည်အောင်မြင်မှုကိုနှိစက်လာမှာပဲလေအဲ့ဒါအမှန်တရားပဲဒါကြောင့်ကျွန်တော်ယနေ့မိမောင်းထုတ်ပြခြင်းဟာခေါင်းဆောင်ဆိုတာမှန်ရင်မှန်တဲ့အတိုင်းဖုံးပြဖို့မကြိုးစားပါနဲ့အမှန်တရားကြီးဖြောက်ဖြောက်လို့မရဘူးအတတ်နိုင်ဆုံးကိုယ့်ဘက်ကအဖွဲ့အစည်းတွေကကိုယ့်ဘက်ကလူတွေကအမှန်တရားတိုင်းကုတ်တော့ကွန်တက်အတိုင်းတွားဖို့ထိန်းချော
ထိုနေ့၎င်းပဲမြေသူမဆိုဖြစ်လာခဲ့ရင်လေတိုက်ပြည်မှာရှိတဲ့တာဝန်ရှိတဲ့လူတွေကတာဝန်ကိုခံရမှာငါနဲ့မဆိုင်လို့ဆိုတာမရပါဘူးမြန်မာနိုင်ငံမှာဖြစ်ပျက်တဲ့ကိစ္စမှအားလုံးဒီမြန်မာနိုင်ငံသူနိုင်ငံသားအားလုံးတာဝန်ခံရမှာဒါမြန်မာနိုင်ငံမှာဖြစ်တာကဘာကြီးကမြန်မာနိုင်ငံကိုပဲမြင်နေတာဒီအတွက်ကြောင့်သမ္မတဂျိုးဘိုင်ဒန်ရဲ့စကားလေးကိုကျွန်တော်မျှဝေပေးလိုက်တာယနေ့ ကျွန်တော်ပေးခြင်းတဲ့အဓိကမက်ဆေ့ချ်ဒီသမ္မတဂျိုးဘိုင်ဒန်ပြောသလိုပဲဒါဒီလုံးဝလက်မခံနိုင်ဘူးလူသားမဆန်ဘူးတခြားနည်းနဲ့ဖြေရှင်းရမှာအဲ့တော့ပြစ်မှုကျူးလွန်တဲ့လူတွေအားလုံးကိုအေးအေးယူဖို့လုပ်နေပြီစုံစမ်းနေပြီသူတို့ဒီကိုစီကွန့်လို့ခေါ်တော့သူတို့ရဲ့လောက်ရမြားအတွက်သူတို့ခံစားရမယ်ဒီနေရာမှာနောက်ဆက်တွဲဆိုတာလောက်ရရှိမှခံစားရမှာမိမိလောက်ရမရှိရင်ဘာမှခံစားစရာမလိုဘူ
ာယနေ့ပြည်သူတွေကိုချစ်ရမှာယနေ့ပြည်သူတွေကိုမနှောက်ယှက်ရမှာယနေ့ပြည်သူတွေကိုဒုက္ခမပေးရမှာယနေ့ပြည်သူတွေကိုမီးမရှို့ရမှာယနေ့ကလေးသူငယ်များကိုစောက်ရှောက်ရမှာယနေ့အသက်ငယ်ရွယ်သောကလေးငယ်များကိုမတရားမလုပ်ရမှာယနေ့အသက်ငယ်ရွယ်သောကလေးငယ်များကိုဥပဒေမဲ့ကွပ်မျက်မှုတွေမလုပ်ရမှာယနေ့မိမိဖန်ဆီးမိတဲ့လူတွေကိုမနှင်းမမနှိမ့်ဆက်ရမှာမျှတတဲ့တရားစီရင်မှုရှိရမှာအဲ့ဒီမျှတတဲ့တရားစီရင်မှုမရှိတာကိုလေရှိအောင်ဖန်တီးပေးရမှာစင်ကြင်မရှိပါဘူးပြောချင်တာကမမျှတတဲ့တရားယုံမှာမမျှတတဲ့ဥပဒေများနှင့်တရားစွဲဆိုပြီးအဲ့ဒီမမျှတတဲ့ဥပဒေများနဲ့မမျှမတတချက်လွတ်အမိတ်တွေနဲ့ပြည်တန်ချမဲ့ကိစ္စကိုတရားစီရင်စနစ်ကရှင်းနေလိုက်ပြီမဲ့လူတွေက350တောင်းနေတယ်300တောင်းနေတယ်300အစိတ်တောင်းနေတယ်ဆိုတဲ့တဲ့ကစဉ်းစားကြည့်ကြပါဦးယနေ့ကလေးငယ်များဖန်ဆီးခံရတယ်ကျွန်တော်တို့ရဲ့ဘက်တော်သားများဖန်ဆီးခံရတယ်ဥပဒေပုံမှန်အမျိုးမျိုးတက်တယ်ရုပ်ထုတ်ခြင်းတဲ့အချိန်ထုတ်တယ်ကြိုက်တဲ့စွတ်စွဲချက်တွေတင်တယ်ဒေါအောင်ဆန်းစုကြည်ကအစပြီးတော့ဘလောက်ပဲရှင်းနေလက်လိုက်ဘလောက်ပဲယုံမဲ့ထုတ်ထုတ်အချိန်တန်ရင်သူတို့ဆွဲချက်တင်နေအချိန်တန်ရင်သူတို့ပြစ်ဒဏ်နေကြတယ်သေဒဏ်ချတယ်အနှစ်30ချတယ်တသက်ကျွန်းချတယ်သူတို့ဒီရှိနေများကလိုက်ပါဆောင်ရွက်ပေးလို့အဲ့ဒီအဆွတ်ဆွဲခံရတဲ့သူတွေအဖမ်းဆီးခံရတဲ့သူတွေတရားမျှတမှုရမှာလားတရားမျှတမှုလည်းမရဘဲနဲ့သူတို့လည်းဘာမှလုပ်ပေးနိုင်တာမရှိဘဲနဲ့အဘယ်ကြောင့်တော့ကိစ္စများနဲ့အဲ့ဒီရှိနေဆိုသောသူများကသိမ့်အစိတ်တောင်းနေတာသိမ့်တရားတောင်းနေတာသိမ့်50တောင်းနေတာဆိုတာကိုစဉ်းစားကြည့်ကြပါဦးဒါမဲ့အဲ့ဒီလူများကလည်းအဲ့ဒီခဏတုန်းကပြစ်မှုကျူးလွန်နေတဲ့သူများနဲ့အတူတူကျူးလွန်နေတာနဲ့မတူဘူးလားအဲ့ဒီလူများကလည်းခဏတုန်းကကြုံပိုင်ခြင်းကြီးများနဲ့အတူပြစ်မှုကျူးလွန်နေတဲ့လူများနဲ့အတူကျွန်တော်တို့အဆွတ်ဆွဲခံရတဲ့သူများကိုအဲ့ဒီပြစ်မှုကျူးလွန်နေတဲ့လူတွေထောင်ချအောင်ဒေါအောင်ဆန်းစုကြည်ကိုထောင်မချချအောင်လုပ်နေတာကိုပူပေါင်းဆောင်ရွက်ပေးနေတာနဲ့မတူနေဘူးလားအဲ့ဒီရှိနေများကလည်းသူတို့လိုက်ခွင့်ပေးတဲ့အဲ့ဒီအာနာရှင်ကြီးများကျွန်ပိုင်ရှင်ကြီးများကလိုက်ခွေခွေလိုက်ခွေပြုတ်တဲ့ရှိနေပဲရှိနေလိုက်နေရတဲ့အတွေ့အဲ့ဒီရှိနေတွေကဘာကိုဒေါက်ဆန်းစုကြည်အတွက်တော်၎င်းသမရဥယျမြေအတွက်တော်၎င်းခင်ဗျားတို့အဖန်စီခံရတဲ့ကျွန်တော်တို့ရဲ့သူရဲကောင်းများအတွက်တော့သူတို့ဘာများလုပ်ပေးနိုင်မှာလဲသူတို့ရှိနေလိုက်ပြီလို့ကောအမှုလျော့သွားမှာလားသူတို့ရှိနေလိုက်ပြီလို့ကအမှုကလွတ်သွားမှာလားသူတို့ရှိနေလိုက်ဖို့လို့ကအမှန်တရားရမှာလား
အမှန်တရားလည်းမရပဲနဲ့ဒီရှင်းနေဒီကသင်္ကားစေတောင်းနေသိမ့်တရားတောင်းနေသိမ့်သုံးဆောင်တောင်းနေအမျိုးစုံလုံးနေကြပြီတော့အားလုံးဒီပူပေါင်းကြံစီနေတဲ့ပုံစံမဖြစ်နေဘူးလားဆိုတာကလည်းစဉ်းစားစရာပဲဆိုလိုချင်တာကအားလုံးဒီမိမိရဲ့ယက်တီချက်အတွက်မိမိအားလုံးတာဝန်ခံရမှာမိမိတောင်းဆိုတဲ့ပတ်စံဒီမိမိလိုက်မဲ့အမှုတွေအတွက်တရားမျှတမှုရမှာလားအမှန်တကယ် သူတရားဥပဒေရဲ့ဖောင်တဲ့ရကနေပြီးတော့သူရတဲ့ရထိုက်တဲ့အခွင့်အရေးကိုရအောင်မလုပ်ပေးနိုင်တဲ့ဒီပတ်စံဒီတောင်းနေပြီးတော့ဒီအမှုတွေကိုတတ်တွေးလို့ရတယ်အမှုတွေကိုမိဘတွေကကိုစားစကားပြောပေးလို့ရတယ်ဥပမာဒေါ်စန်းစုကြည်စကားကိုသူတို့ကစကားပြန်လုပ်ပေးလို့ရတယ်ဒီအဆင့်လောက်နေနဲ့ပဲဒီနိုင်ငံတရားစီရင်စနစ်နဲ့ဒီဒီကျွမ်းပိုင်ရှင်ကြီးများရဲ့တရားစီရင်စနစ်ကိုပူပေါင်းဆောင်ရွက်နေပြ
ပါဝင်ပူးပေါင်းဆောင်ရွက်နေတာလည်းမတူဘူးလားယနေ့ဒေါ်စန်းစုကြည်ရဲ့ကိုယ်တိုင်ကတရားရုံးမှာပြုပုရှင်လာထွက်ဆုံနေတာရှင်းနေများကိုပြောဆုံနေတာအဲ့တရားရုံးကမမှန်ကန်လာနေတာအဲ့ဒီကျုံပိုင်ရှင်ကြီးများကိုအသိမှတ်ပြုပြီးကျုံဒေါ်စန်းစုကြည်ကိုယ်တိုင်စီဒီယန်လုပ်ဖို့မလိုအပ်ဘူးလားထို့နည်းလည်းကောင်းပဲကျွန်တော်တို့အဖမ်းဆီးခံရတဲ့ကလေးငယ်များကတော့စီဒီယန်လုပ်ဖို့မလိုအပ်ဘူးလားအမှန်တကယ်အပြင်ပမှာအငက်ခံပြီးစီဒီယန်လုပ်နေတဲ့လူတွေနဲ့ဆိုင်ရင်သူတို့ကိုယ်တိုင်ကဒီမတရားတဲ့တရားရုံးကြီးတွေဒီကျောပိုင်ရှင်ကြီးများရှိနေတဲ့တရားစီရင်စနစ်တစ်ခုလုံးဒီတရားသူကြီးများအဲ့ဒီရှင်းနေများဆွဲကြများသူတို့ပြောတဲ့တရားရင်ဝင်ကြီးများကိုအသိမှတ်ပြုတဲ့ပုံစံနဲ့တရားရုံးတက်နေတာနဲ့မတူနေဘူးလားကျွန်တော်တို့ဒီစဉ်းစားစရာတွေပြောဆိုစရာတွေအများကြီးရှိနေတယ်ပြောချင်တာကဘလို့ပဲပူပေါင်းဆောင်ရွက်မှုလို့အချိန်တိုင်းတော့သူတို့လှုပ်ပြီးမှရတာသူတို့အပိတ်ချမှရတာသူတို့လှုပ်ချင်တာလှုပ်နေတာဒေါ်စန်းသူကြည့်ပြီလေအရင်တော့သူတို့ဖမ်းကျင်တဲ့ချိန်ဖမ်းတယ်လှုပ်ပေးကျင်တဲ့ချိန်ဖမ်းလှုပ်ပေးတယ်ပြန်ဖမ်းကျင်တဲ့ချိန်ဖမ်းတယ်လှုပ်ပေးကျင်တဲ့ချိန်လှုပ်ပေးနေတာမိမိပူပေါင်းဆောင်ရွက်တာပဲဖြစ်ဖြစ်မိမိကပြန်ပြီးတရားဆွဲဆိုတာပဲဖြစ်ဖြစ်ဒါပေမဲ့ပြတ်တာတဲ့တရားဆိုတာမဟုတ်ဘူးဆိုတာလူတိုင်းကလက်ခံပြီးသားဒီတရားရုံးတွေဒီတရားသူကြီးတွေမမျှတဘူးဆိုတာတသက်ပြားစရာကိုမလိုတော့အောင်နှစ်80လုံးပြထားပြီးသားယနေ့လေပြနေပြီသားမြန်မာနိုင်ငံမှာရှိတဲ့ဒီတရားသူကြီးများဒီရှေ့နေများဒီဆွဲချများဒီအားလုံးတွေကျွန်ပိုင်ရှင်ကြီးများနဲ့အတူကြံရံပါများဆိုတာဒါကဘာလုံးဝလည်းသိနေပြီသားဒါကြောင့်ယနေ့သမ္မတဂျိုးဘိုင်ဒန်ပြောသလိုအသင်၍အကယ်၍အသင်တို့ကိုယ်တိုင်ကျူးလွန်ခဲ့တယ်ဆိုရင်တော့နောက်ဆက်တွဲဆိုဂျိုးများကိုလူတိုင်းလူတိုင်းရင်ဆိုင်ရမယ်ဆိုတာကိုပြောကြလို့ရင်ဒီတော့နိုင်ကိုနိုင်ရပါမည်အားလုံးမင်္ဂလာပါ